မင်္ဂလာပါတင်ငယ်ချင်းတို့ရေဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်ချက်စားပြတဲ့အမို့ဂေါ်ရကန်းညွန့်ကျော်ဟင်ပွဲလေးကိုကျွန်တော်ရဲ့တင်ငယ်ချင်းတွေလည်းအမို့ကြိုက်တဲ့သူတွေဂေါ်ညွန့်ကြိုက်တဲ့သူတွေအိမ်မှာကြော်စားလို့ရအောင်ပေါ့နော်ကြော်နီးလေးကိုစာတန်းတို့လေးနဲ့မျှဝေပေးလိုက်ပါရပါနော်ပုံမှန်ဆိုရင်တော့ဒီဂေါ်ရကန်းညွန့်ကအညွန့်လေးတွေကြီးကြော်ရင်ပို့ပြီးတော့ကောင်းပါတယ်အဲကျွန်တော်ကတော့အညွန့်လေးလည်းထည့်ထားပါတယ်ပြီးတော့ကျွန်တော်ကိုယ်တိုင်စားဖို့ကြော်တာဖြစ်တော့ကြောင့်မလို့အရွက်အရန်ကျန်းတာတွေတော့မထည့်ဘူးပေါ့နော်နည်းနည်းသုံးလို့အဆင်ပြေတဲ့အရွက်လေးတွေလည်းထည့်ပြီးတော့ကြော်ထားပါရပါ